လင်မျိုးသားခမအလုပ်ထွက်တော်မလို့လားဟုတ်ပါတယ်ဇောင်မျိုးသမီးဒီကုမ္ပဏီကဖះเจ้าလေးလုံးနဲ့ကျွန်တော်လိုလူကိုမထားနိုင်ဘူးဒီမှာလေကားလဲတိမ့်ခံရတဲ့လူလဲနှိမ့်ထုတ်ခံရတယ်ဇောင်ဝမ်ကျွန်းကလျှံရွှဲကိုကြည့်ပြီးပြောလိုက်တယ်နှစ်တုန်းကကျမဒီကုမ္ပဏီနဲ့ပူးပေါင်းခဲ့တာလင်မျိုးသားရဲ့မျက်နှာကြောင့်ပဲဟုတ်ပါတယ်ဇောင်မျိုးသမီးဒါကအထင်လွဲမှုပါအထင်လွဲမှုလူရဲ့ကားကိုတိမ့်ပြီးလူကိုနှိမ့်ထုတ်တာကလည်းအထင်လွဲမှုလားဒီကားကိုကျမစီးဘူးတယ်အဲ့တုန်းကလင်မျိုးသားကဖောက်တယ်တွေကိုရိုးသားမှုပြဖို့ကိုပိုင်ကားထုတ်သုံးတာလို့ပြောခဲ့တယ်ဘလို့ဖြစ်ပြီးအခုတော့ကုမ္ပဏီကားကိုကိုရေးကိုလာသုံးတယ်ဆိုတဲ့ဆွဆွဲချက်ဖြစ်သွားတာလေဇောင်မျိုးသမီးကျေးဇူးပြုပြီးရှင်းပြခွင့်ပေးပါတိတ်ဆန်းဇောင်ဝမ်ကျွန်းကတစ်ချက်អော်လိုက်တယ်လင်ဖုံးဇောင်မျိုးသမီးကိုပြောပါဦးဒါကကုမ္ပဏီတွင်းကအလေးပါအပြင်လူတွေရဲစရာမဖြစ်စေနဲ့ကျွန်တော်ရဲလိုက်တယ်အခုမှအရှက်ရတယ်လားကျွန်တော်ကိုကုမ္ပဏီတစ်ခုလုံးစီဝေဖန်စာထုတ်တုံးကဘာလို့မရှက်တာလဲချန်ဟောက်ကကျွန်တော်ပစ္စည်းတွေကိုမြေကြီးပေါ်ပစ်ချပြီးနင်းနှုံးကဘာလို့မရှက်တာလဲဇောင်မျိုးသမီးတောင်းပန်ပါတယ်ဒါပေမဲ့ဒီနေ့ကစပြီးကျွန်တော်နဲ့ဒီကုမ္ပဏီဘာမှမပတ်သက်တော့ဘူးဒီကားလည်းပြန်ယူမယ်အလော့စက္ကန့်ပိုင်းအတွင်းမှာပဲတင်းနေတယ်လို့ငြိမ်နေတဲ့စိန်ခံကားကြီးပြန်လဲအသက်ဝင်လာတယ်လာအိုဝမ်စင်းလာအိုဝမ်ကကြောက်လွန်းလို့တုံနေပြီးကားထဲကအမြန်ဆင်းလာတယ်ဇောင်မျိုးသမီးစိတ်မရှိရင်ကျွန်တော်ဒီကားနဲ့နောက်ခီးစဉ်ကိုလိုက်ပို့ပေးမယ်ဒီကုမ္ပဏီကတော့စပိန်ငါးစီးတာပိုတင့်တော်မယ်ထင်တယ်ဇောင်ဝမ်ကျွန်းရဲလိုက်တယ်ကောင်းတယ်လင်မျိုးသားကျမဘက်မှာ project အတစ်ခုရှိတယ်အတွေ့အကြုံရှိတဲ့မိတ်ဖက်တစ်ယောက်လိုနေတယ်ကားပေါ်မှာဆွေးနွေးကြတာပေါ့ဇောင်မျိုးသမီးမတော်ပါနဲ့လျန်ရွှေကလိုက်ဆွဲဖို့ကြိုးစားပေမဲ့ကိုရန်တော်တွေကတားလိုက်တယ်ဇောင်ဝမ်ကျွန်းကအေးဆက်စွာပြောလိုက်တယ်စီးပွားရေးမလုပ်ခင်လူကောင်းဖြစ်အောင်အရင်လုပ်ပါလူကုန်တိတ်ခါမရှိရင်စီးပွားရေးလည်းမကြီးနိုင်ဘူးသူပြောပြီးတာနဲ့ကျွန်တော်ကားစီလျှောက်သွားတယ်ကျွန်တော်ကားတကားဖွင့်ပေးပြီးသူ့ကိုဖိတ်ခေါ်လိုက်တယ်ထို့နောက်ရင်မောင်းခုံမှာထိုင်ပြီးဆက်နိုးလိုက်တယ်ဆက်နှစ်အင်ဂျင်ရဲ့နေကြီးမြေတံကနှစ်ပေါင်းများစွာဖိနှိပ်ခံထားရတဲ့တားရဲတကောင်ပြန်နိုးထလာတယ်လို့ပဲနောက်ကြည့်မှန်တဲ့ကနေကြည့်လိုက်တော့လျန်ရွှေဟာမြေကြီးပေါ်ထိုင်ကျနေခဲ့တယ်ကားကစက်မှုစုံကနေထွက်သွားပြီးအရာအလုံးကိုနောက်မှခြံထားခဲ့တယ်လင်မျိုးသားဒီတကွက်တော့လှတယ်ဇောင်မျိုးသမီးချီကျူးလုံးပါတယ်ဒါပေမဲ့ဒီလောက်နဲ့ပြီးသွားမယ်ထင်နေတာလားမဖြစ်နိုင်ပါဘူး10နာရီတိတိမှာအိမ်ချမ်းမြေအကျိုးဆောင်ကအိမ်ငါအတင်းနဲ့ရောက်နေပြီဖြစ်လောက်ပြီးဖုန်းကတုံသွားတယ်အကျိုးဆောင်စီကစားကိုလင်းကျွန်တော်တို့ရောက်ပါပြီလျန်ဥက္ကဋ္ဌကပုံမှန်မဟုတ်တယ်လို့ဖြစ်နေတယ် reception ကလည်းဝင်ခွင့်မပေးဘူးကျွန်တော်စာပြန်လိုက်တယ်ရဲခေါ်လိုက်စာချုပ်နဲ့အိမ်ပိုင်ဆိုင်မှုအထောက်ထားမိတ္တူကိုယူထားနားလည်ပါပြီဖုန်းချလိုက်ပြီးကျွန်တော်အေးဆက်စွာပြုံးလိုက်တယ်လျန်ရွှဲချန်ဟောက်ဇလန်းကအခုမှစတာပါဇောင်ဝမ်ကျွန်းကိုပို့ပြီးနောက်ရှေ့နေရုံးကိုဓာတ်ရိုက်သွားခဲ့တယ်ရှေ့နေကစာရွက်စာတမ်းတွေကြည့်ပြီးပြောတယ်လင်မျိုးသားခမ ပေးထားတဲ့အထောက်အထားတွေရကုမ္ပဏီကိုတရားစွဲနိုင်ပါတယ်ကားအသုံးပြုခခမကြိုတင်စိုက်ပေးထားတဲ့ငွေတွေနာမည်ပြည့်စုံမှုကြောင့်ရော်ကြေးစားတဲ့အချက်တွေအားလုံးပါဝင်နိုင်တယ်အနာရဖို့အခွင့်အရေးလဲအယမ်းမြင့်ပါတဲ့ရုံးခန်းငှားရမ်းစာချုပ်နဲ့ပတ်သက်ပြီးတော့သူတို့ဘက်ကအဆောက်အဦကိုပြန်မအပ်သေးတဲ့အပြင်စာချုပ်တက်တန်းလည်းမတိုးထားတာကြောင့်တရားရုံးကနေအတင်းအကျပ်ဖယ်ရှားခိုင်းဖို့လျှောက်ထားနိုင်ပါတယ်ဒါအပြင်တက်တန်းကျော်ပြီးအသုံးပြုထားတဲ့ကာလအတွက်ငှားရမ်းကနှစ်ဆတောင်းဆိုနိုင်ပါတယ်ရှေ့နေဝန်နောက်ထပ်တစ်ချက်ထပ်ထည့်ပေးပါဘာချက်လဲအသေးဖြတ်မှုချန်ဟောက်ကအမှန်တရားကိုလိမ့်လေဖန်တီးပြီးကျွန်တော်နာမည်ကိုဖျက်ဆီးခဲ့တယ်လုပ်ငန်းနယ်ပယ်ထဲမှာကျွန်တော်ဂုဏ်သတင်းထိခိုက်သွားတယ်သူ့ကိုကိုပိုင်အဖြစ်တရားစွဲမယ်လူသိရှင်ကြားတောင်းပန်စေခြင်းနဲ့စိတ်ပိုင်းဆိုင်ရာနစ်နာကြီးလဲတောင်းမယ်ရှေ့နေဝန်ကခေါင်းညှိလိုက်တယ်ဒီအချက်ကိုတက်တည်ပြဖို့နည်းနည်းခက်နိုင်တယ်ဘာလို့လဲဆိုတော့ကုမ္ပဏီအတွင်း email တွေမှာဖြစ်ခဲ့တာဆိုတော့ကျွန်တော်မှအတန်ဖိုင်ရှိတယ်ရှေ့နေဝန်အံ့ဩသွားတယ်လင်မျိုးသားခမကတကယ်ကြိုတင်ပြင်ဆင်ထားတာပဲဒီအတန်ဖိုင်ရှိရင်ချန်ဟောက်ဒီတစ်ခါလုံးမှာမဟုတ်တော့ဘူးရှေ့နေရုံးကထွက်လာတော့နေ့လယ်ပိုင်းရောက်နေပြီးအိမ်ချမ်းမြေအကျိုးဆောင်ကရဲတွေနဲ့ငှားရမ်းသူအစ်စ်ကိုခေါ်လာပြီးသားအိမ်ပိုင်ဆိုင်မှုစာရွက်စာတမ်းနဲ့ငှားရမ်းစာချုပ်အားလုံးဒီမှာပါစာချုပ်ကပြီးခဲ့တဲ့လကတည်းကတက်တန်းကုန်သွားပါပြီတက်တန်းတိုးထားတာလည်းမရှိဘူးဒါကြောင့်3ရက်အတွင်းအဆောက်အဦကိုဖယ်ရှားပေးရမယ်တက်တူးတွေထိုးထားတဲ့လူကြီးတွေကတကားဝမှာရက်လိုက်တာနဲ့ reception ကကောင်းလေးတောင်တုံတုံရင်းရင်းဖြစ်သွားတယ်ငှားရမ်းသူအစ်စ်ကအကျွေးလိုက်သိမ်းတဲ့ငွေကြေးကုမ္ပဏီတစ်ခုသူတို့ကကျွန်တော်လိုသဘောကောင်းတဲ့လူမျိုးမဟုတ်ဘူးလျန်ရွှေကရုံးခန်းထဲမှာပုံနေပြီးမထွက်ရဲဘူးချန်ဟောက်ကိုပဲအပြင်ထုတ်ပြီးဖြည့်ရှင်းခိုင်းလိုက်တယ်ဒါပေမဲ့အကျွေးလိုက်သိမ်းတဲ့လူကြီးတွေကမေးဖို့နည်းနည်းမေးလိုက်တာနဲ့သူဘာမှမပြောနိုင်တော့ပဲငိုချင်လာတယ်မင်းတို့တထေးရောဘယ်မှာလဲပုံနေတယ်လားမင်းကိုအပြစ်ခံခိုင်းထားတာပို့ရစရာကောင်းတယ်ဇောင်မျိုးသမီးဘက်ကလည်းမြ мян ဆက်ဆန်းလှူရှားခဲ့တယ်နေ့လယ်2နာရီမှာ Zo Group ရဲ့ဥပဒေရေးရာဌာနကတရားဝင်စာပို့လိုက်တယ်လျန်ရွှေရဲ့ကုမ္ပဏီနဲ့ပူးပေါင်းဆောင်ရွက်မှုအားလုံးရပ်ဆိုင်းကြောင်းကြေညာခဲ့ပြီးစာချုပ်ဖောက်ဖျက်မှုအတွက်တာဝန်ယူခိုင်းနိုင်ခွင့်ကိုလည်းထိမ့်သိမ်းထားကြောင်းဖော်ပြထားတယ်ဒီထိုးနှက်ချက်တွေစက်တိုက်ကြလာတော့လျန်ရွှေရဲ့ကုမ္ပဏီဟာအခြေခံအားဖြင့်ပျက်စီးသွားတယ်လို့ဖြစ်သွားတယ်အဲ့ဒီအချိန်မှာလျန်ရွှေစီကဖုံးဝင်လာတယ်မင်းပါလို့ချင်တာလဲငါ့ကိုလမ်းပိတ်အောင်တွန်းနေတာလားကျွန်တော်ပြုံးလိုက်တယ်လျန်ဥက္ကဋ္ဌအဲ့လိုမပြောပါနဲ့ကျွန်တော်ကကိုပစ္စည်းကိုပြန်ယူတာပဲဇောင်မျိုးသမီးစာချုပ်ဖြတ်တာကမင်းရဲ့လူကုန်တိတ်ခါကိုမယုံတော့လို့အဆောက်အဦပြန်ယူတာကလည်းမင်းတို့မထွက်လို့လူဆိုတာတရားမျှတဖို့
လိုတယ်လင်ဖုန်းငါတို့ကတက္ကသိုလ်တုန်းကတငယ်ချင်းတွေမဟုတ်ဘူးလားဒီလောက်အထိလုပ်ဖို့လိုလားကုမ္ပဏီပြသွားရင်မင်းအတွက်ဘာကောင်းကျိုးရှိမှာလဲမင်းလည်းဒီကုမ္ပဏီအတွက်အများကြီးစူးစမ်းခဲ့တာပဲလေစူးစမ်းခဲ့တာဟုတ်တယ်ကျွန်တော်စူးစမ်းမှုတွေကိုမင်းတို့ကအခမဲ့ရတဲ့အရာလို့သတ်မှတ်ခဲ့တယ်ချန်ဟောက်ကတော့သူရာထူးတက်ဖို့ခြေနှင်းခုံအဖြစ်အတုံးချခဲ့တယ်မင်းကတော့အမိုက်လိုပြစ်ချနိုင်တဲ့အရာလို့မြင်ခဲ့တယ်လျန်ရွှဲမင်းကချန်ဟောက်ကိုကျွန်တော်ကိုအဆက်ခွဲခွင့်ပေးခဲ့တယ်ချိန်ကစပြီးကျွန်တော်ကားကိုမတရားသိမ်းယူဖို့စူးစမ်းခဲ့တဲ့အချိန်ကစပြီးငါတို့ကြားကတငယ်ချင်းတန်ရောစင်ကပြတ်သွားပြီးငါမားပါတယ်ကားပြန်ပေးမယ်အိမ်ငါကကိုလည်းနှစ်ဆပေးမယ်ဇောင်မျိုးသမီးကိုပြန်ပြောပေးပါမလို့တော့ဘူးတရားရုံးစာကမနှက်ပြန်ရောက်လာလိမ့်မယ်လျန်ဥက္ကဋ္ဌအဲ့ဒီအချိန်ကျရင်တရားသူကြီးကိုပဲရှင်းပြပါနောက်ဆုံးတော့ပတ်ဝန်းကျင်ကတိတ်ဆိတ်သွားပြီလို့ထင်ခဲ့တယ်ဒါပေမဲ့ဇလန်ကမပြီးသေးဘူးအဲ့ဒီညမှာပဲဝေဘာလူမှုကွန်ရက်မှာ trend တစ်ခုတက်လာတဲ့ချမ်းသာတဲ့အမှုဆောင်ရရှိကအလုတ်တင်ကိုဖိနှိပ်နောက်ဆက်ဝင်ကြည့်လိုက်တော့ချမ်းဟောက်ရေးထားတဲ့စာရှိကြီးတပ်ပုံကတော့ကားထဲမှာငိုနေတဲ့သူ့ပုံသူ့ကိုယ်သူစီကန်းကိုကာကွယ်တဲ့လူငယ်ဝန်ထမ်းအဖြစ်ပုံဖော်ထားတယ်စာရေးပုံကစိတ်လှုပ်ရှားဖွယ်ကောင်းပြီးလူတွေရဲ့တနာမှုကိုဆွဲဆောင်နိုင်လောက်တယ်တချို့ကကျွန်တော်တပ်ပုံမှာတူးဖော်ပြီးတင်လာကြတယ်မျက်နှာကိုဖျောက်ထားပေမဲ့တိတဲ့သူတွေကတန်းတိနိုင်တယ်ဖုန်းထဲကိုဆဲဆိုစာတွေနောက်ဆက်ဖုန်းတွေစက်တိုက်ဝင်လာတယ်ချမ်းဟောက်ကလူတို့အမြင်ကိုအသုံးချပြီးခြေနေကိုပြန်လည်ဖို့စူးစမ်းနေတာပဲဒါပေမဲ့ तू မသိတာတခုရှိတယ်လူတို့အမြင်ဆိုတာနှစ်ဖက်သွားတာပဲကြီးကြီးမားမားကစားချင်တာလားဒါဆိုကျွန်တော်လည်းလိုက်ကစားပေးမယ်live နေတဲ့ချန်ဟောက်ကပြောနေတဲ့ကျွန်တော်ကဝန်ထမ်းတယောက်လုပ်တင်တာကိုလုပ်ခဲ့တာပါကုမ္ပဏီစီးမြင့်အရာကုမ္ပဏီကားကိုကိုရေးကိုတာမသုံးရပါဘူးစီကန်းကိုကာကွယ်ရတဲ့အဖို့အခါကဒီလောက်ကြီးမယ်လို့မထင်ခဲ့ဘူးသတင်းထောက်တယောက်မေးတဲ့ကားကိုကိုရေးကိုတာသုံးတဲ့ကုန်ကျစရိတ်ဘယ်လောက်ရှိလဲ328,000နှစ်နှစ်စာစီဖိုးနဲ့ပျက်စီးမှုဖိုးပဲရှိသေးတယ်လက်ချက်ထဲမှာလူတွေကကျွန်တော်ကိုဆဲနေကြတယ်ဒီလိုလူမျိုးကိုစစ်ဆေးရမယ်တောင်းပန်ခိုင်းရမယ်ကျွန်တော်ဖုန်းထုတ်ပြီးရှေ့နေဝန်ကိုစာပို့လိုက်တယ်အချိန်ရောက်ပြီးတင်လိုက်တော့9မိနစ်အကြာလင်ဖုန်းဆိုတဲ့အခါအစ်စ်ကဗီဒီယိုတစ်ခုတင်လိုက်တဲ့ background music မရှိdefect မရှိတက်တီအထောက်ထားတွေကြီးပဲအပိုင်းတက်တီများကဝယ်ယူပြေးစားရင်မှတ်ပုံတင်စာအုပ်အာမခံစာရွက်ပြုပြင်ထိမ့်သိမ်းမှုမှတ်တမ်းပိုင်းနဲ့ငွေလွှဲမှတ်တမ်းများဗန်စီရင်စီကအထောက်ထားတဲ့ချက်ထဲကစာတွေရုတ်တရက်ရက်သွားတယ်သတင်းထောက်တွေလည်းဖုန်းကိုကြည့်နေကြတယ်တနာနေတဲ့မျက်လုံးတွေကမထီမဲ့မြင်တဲ့စိတ်ဝင်စားမှုဖြစ်ပြောင်းသွားတယ်လျှက်ဥက္ကဋ္ဌလင်ဖုန်းတင်ထားတဲ့တက်တီတွေမှန်သလားဒီစိန်ခံကားကတကယ်သူ့ကိုယ်ပိုင်လားချန်ဟောက်အတန်ဖိုင်ထဲမှာအထက်လူကြီးကိုချင်းချောက်နေတာမင်းလားမင်းတို့လူထုရဲ့တနာမှုကိုအတုံးချနေတာလားမဟုတ်ဘူးအဲ့ဒါတွေအတုတွေဗီဒီယိုဖြတ်တောက်ထားတာဒါကအထင်လွဲမှုပါကျွန်တော်တို့ပြန်စစ်ဆေးပြီးမရွေ့နဲ့သူတို့ထွက်ပြေးဖို့ကြိုးစားပေမဲ့ကင်မရာကအရာအလုံးကိုရိုက်ကူးထားပြီးသားလျန်ရွှေကရှက်ရွံ့စရာခြေနေနဲ့ရောက်သွားတယ်ချန်ဟောက်ရဲ့မျက်နှာကတော့ဖြူဖြော့သွားပြီးဒီတိုက်ပွဲမှာကျွန်တော်နိုင်ရခဲ့တယ်အပြတ်သက်နိုင်ရခဲ့တယ်ရက်အနှဲငယ်ကြာပြီးနောက်လအနှဲငယ်ကြာပြီးနောက်လျန်ရွှေရဲ့ကုမ္ပဏီကဒေဝါလီခံပြီးလုပ်ငန်းဖြတ်သိမ်းကြောင်းကြေညာလိုက်တယ်အမှန်တော့ဒီလောက်ထိမဖြစ်သင့်ပါဘူးဒါပေမဲ့သူမကစောက်ဆက်ကြီးဖောက်တည်ဖြစ်တဲ့ကြောင်မမကိုစိတ်ဆိုးအောင်လုပ်ခဲ့တယ်online တစ်ခုလုံးမှာလည်းအဆက်ကွဲခဲ့တဲ့အဲ့ဒီနောက်ဘယ်ဖောက်တွေမှသူမနဲ့ထပ်မပူပေါင်းချင်တော့ဘူးအဲ့ဒါအပြင်ကျွန်တော်ရဲ့ငွေကြေးရော်ကြေးတောင်းဆိုမှုကြီးကိုလည်းရင်ဆိုင်ရတော့ကုမ္ပဏီရဲ့ငွေကြေးလက်ပတ်မှုလုံးဝပြတ်တောက်သွားခဲ့တယ်ချန်ဟောင်လည်းအလုပ်ထုတ်ခံလိုက်ရတယ်သူထွက်သွားတဲ့နေ့မှာအတော်လေးအဆက်ရခဲ့တယ်လို့ကြားရတယ်လုပ်ပေါ်ကိုင်ဘက်တွေကလက်ညှိုးထိုးပြောဆိုကြပြီးစက်ကူလုံးတွေတောင်ပြစ်ကြတယ်သူကလျန်ရွှဲစီသွားပြီးရော်ကြေးတောင်းခဲ့ပေမဲ့လျန်ရွှဲကပါတစ်ချက်ပြင်းထန်ရိုက်လိုက်တယ်အားလုံးမင်းကြောင့်ပဲမင်းအတက်ကောင်းပြချင်တာမဟုတ်ရင်ကုမ္ပဏီဒီလိုမပြတ်စည်းဘူးအဲ့ဒီပါရိုက်ချက်ကသူ့ရဲ့အလုပ်ကိုင်အိမ်မက်ကိုတာမကအထက်တန်းတက်ချင်တဲ့အိမ်မက်ကိုပါချိုးဖျက်ပစ်လိုက်တယ်တလအကြာမှာကျွန်တော်ကုမ္ပဏီအသေးရဲ့ရုံးခန်းထဲမှာလျန်ရွှဲကိုထပ်တွေ့ခဲ့တယ်လင်းစုံမန်နေဂျာဧည့်သည်တယောက်လာတွေ့ပါတယ်လင်းဖုန်းကျောင်းတုန်းကတငယ်ချင်းဖြစ်ခဲ့တာကိုထောက်ထားပြီးတရားစွဲတာရုပ်သိမ်းပေးပါငါအခုဘာမှမကြံတော့ဘူးအိမ်ရောကားရောသိမ်းခံရပြီးအကျွေးတွေလည်းပြိနေပြီးမင်းဆက်ဆွဲနေရင်ငါထောင်တောင်ကျသွားနိုင်တယ်ကျွန်တော်အေးဆေးဆေးပြန်မေးလိုက်တယ်မင်းငါ့ကိုဒဏ်ငွေ128တူညရွမ်းချမှတ်တုန်းကဒီနေ့ကိုစဉ်းစားဘူးလားသူမမျက်ရည်ကျရင်ပြောတယ်ငါလောဘဝင်သွားခဲ့တာမင်းကိုမနာလို့ဖြစ်ခဲ့တာမင်းမှာငွေရှိတာအရေးချင်းရှိတာကုမ္ပဏီကလူတိုင်းမင်းစကားနားထောင်တာကိုမနာလို့ဖြစ်ခဲ့တာငါကတထေးဆိုတာတက်တည်ပြချင်ခဲ့တာဒါကြောင့်ချန်ဟောင်ကိုအားပေးခဲ့တာလားဟုတ်တယ်သူ့ကိုငါငငယ်တုန်းကလိုမြင်မိခဲ့တာသူ့မှာရီမန်းချက်ရှိတယ်ကျွန်တော်ကောင်းခါလိုက်တယ်ရီမန်းချက်ဆိုတာအရေးချင်းနဲ့စီကံမရှိရင်လောဘပဲဖြစ်တယ်လျန်ရွှဲကဒူးထောက်ပြီးတောင်းပန်နေခဲ့ပေမဲ့ကျွန်တော်ရင်ထဲမှာပျော်ရွှင်မှုတစ်စက်မှမရှိဘူးဝမ်းနည်းစရာပဲကြံခဲ့တယ်ဒါဟာတစ်ချိန်ကကျွန်တော်စိတ်ရင်းနဲ့ကူညီခဲ့တဲ့တငယ်ချင်းဒါဟာတစ်ချိန်ကကျွန်တော်ယုံကြည်ခဲ့တဲ့လုပ်ဖို့ကင်ဖက်အကျိုးစီးပွားရှိမှလူတဘာဝကဒီလောက်တောင်အားနည်းနိုင်တာကိုမြင်လိုက်ရတယ်လျန်ရွှဲငါအလုပ်သမားမလို့ဘူးကျွန်တော်ပတင်းပေါက်ကြီးရှေ့လျှောက်သွားပြီးအောက်ကလမ်းမပေါ်အားသွားလာတွေကိုကြည့်လိုက်တယ်တရားစွဲမှုကဆက်သွားမယ်ယွန်းတန်းကဆဲရော်ကြီးတပြားမှရုံမှာမဟုတ်ဘူးဒါကငါရဲ့စီးမြင်ပဲမင်းနာကဘလို့ဖြစ်မလဲဆိုတာကတော့မင်းကိစ္စပဲဧည့်သည်ကိုလိုက်ပို့လိုက်ပါလျန်ရွှဲကိစ္စပြီးသွားပြီးနောက်ကျန်နာကချန်ဟောင်ပဲသူကတောင်းပန်စာတွေမရေမတွက်နိုင်အောင်ပို့ခဲ့တယ်စာရိုတွေအများကြီးပို့ခဲ့တယ်ဒါပေမဲ့ကျွန်တော်တခုမှမပြန်ခဲ့ဘူးတရားရုံးစစ်ဆေးမဲ့နေ့ရောက်မှသူ့ကိုတရားရုံးရှိမှတွေ့ခဲ့တယ်လင်းအကိုကျွန်တော်နေကမျက်မှန်ဖြုတ်ပြီးသူ့ကိုကြည့်လိုက်တယ်ချန်ဟောင်မင်းကိုမင်းမတရားခံရတယ်လို့ထင်လားသူခေါင်းညိတ်တယ်ကျွန်တော်ပြောလိုက်တယ်ငါကားဝယ်ဖို့ယွန်း6တန်းသုံးခဲ့တယ်လစာပေးဖို့ယွန်း9သိန်းသုံးခဲ့တယ်ရုံးခန်းငါးခအတွက်ယွန်း1တန်းကျော်ထောက်ပံ့ခဲ့တယ်နောက်ဆုံးငါရခဲ့တာကမင်းရဲ့တိုင်ကြားမှုနဲ့အဆက်ခွဲမှု
မင်းကအလုပ်တစ်ခုဆုံးရှုံးပြီးမှတ်တမ်းမကောင်းတစ်ခုရသွားတာပဲဒါပေမဲ့ငါကငါရဲ့ဂုဏ်သိက္ခာကိုဆုံးရှုံးလို့နေပါဖြစ်ခဲ့တယ်လူငယ်တွေအောင်မြင်ချင်တာမမှားဘူးဒါပေမဲ့တခြားသူရဲ့စေတနာကိုနင်းပြီးအောင်မြင်ဖို့မကြိုးစားသင့်ဘူးဒီသင်ခန်းစာကိုဘယ်တော့မှမမေ့နဲ့ပြောပြီးကျွန်တော်တရားရုံးထဲရှောက်ဝင်သွားခဲ့တယ်နောက်ကနေချန်ဟောင်ရဲ့မျှော်လင့်ချက်မဲ့ငိုတန်းကိုကြားနေရတဲ့6လအကြာမှာကျွန်တော်ကိုယ်ပိုင်တိုင်ပင်ခံကုမ္ပဏီတည်ထောင်ခဲ့တယ်ရင်းနှီးမြှုပ်နှံသူအသစ်တွေရလာတယ်လုပ်ငန်းတွေလည်းကောင်းကောင်းလည်ပတ်နေတယ်ခေါင်းကနကားကတော့ကျွန်တော်ရဲ့အဓိကကားဖြစ်ရှိနေစေပဲကိုယ်ပိုင်ရင်မောင်းနဲ့တခါတရံအရင်တုန်းကကုမ္ပဏီအတွက်ချွေထားပြီးအလုပ်ကြိုးစားခဲ့တဲ့ဒီတွေကိုပြန်တရိရမိတယ်အဲ့ဒါကကျွန်တော်ရဲ့လူငယ်ဘဝအဲ့ဒါကကျွန်တော်ရဲ့အပြစ်ကင်းတဲ့ယုံကြည်မှုတစ်နေ့ကုန်တိုက်တစ်ခုကိုတွားရင်ဘဘုတ်ထေဆိုင်ရှိမှရင်းနှီးတဲ့လူတစ်ယောက်ကိုတွေ့လိုက်တဲ့ချန်ဟောင်ပဲမင်္ဂလာပါဘဘုတ်ထေရပါပြီခင်ဗျာသူ့အတန်ကအရင်လိုမမာနမရှိတော့ဘူးဖောက်တယ်တယောက်ကသူ့ကိုအလုံးနေတယ်ဆိုပြီးဆဲနေတယ်သူခေါင်းငုံပြီးတောင်းပန်ပါတယ်ချက်ချင်းလုပ်ပေးပါမယ်လို့ပဲပြောနေတယ်ဖောက်တယ်ကဒေါသနဲ့လက်ဖက်ရည်ကိုကောင်းတာပေါ်ပတ်ချလိုက်တယ်ချန်ဟောင်ကပြန်မတုံ့ပြန်ပဲအဝိစာနဲ့တုပ်လိုက်တယ်မျက်လုံးထဲမှာမျက်ရည်ဝဲနေတယ်ဒီမြင်ကွင်းကအရန်ရင်းနှီးနေတယ်လို့ပဲတစ်ချိန်ကလူတိုင်းကိုအမိတ်ပေးခဲ့တဲ့သူကအခုဘဝရဲ့တင်ငန်းစာကိုကိုယ်တိုင်ခံယူနေရပြီးကျွန်တော်သူ့စီမသွားခဲ့ဘူးပေါ့ပုတ်တယ်လည်းမဝဲခဲ့ဘူးလှည့်ထွက်လာခဲ့တယ်ကုံတိုက်ကထွက်လာတော့နေအောင်ကမျက်စိကျိန်းနေတယ်ရင်မောင်းအိုဝမ်ကကားဖွင့်ပေးလိုက်တယ်လင်းစုံမန်နေဂျာဘယ်သွားမလဲအိမ်ပြန်မယ်ဒီဇလန်ပြီးသွားပြီလို့ထင်ခဲ့ပေမဲ့နောက်ဆုံးမြင်ကွင်းတစ်ခုကြံနေသေးတယ်အဲ့ဒီညမှာသမီးနဲ့ပန်းကြံတဲ့လမ်းလျှောက်ရင်းတရားအောက်မှာအမိုက်ပုံးနဲ့ရှာဖွေနေတဲ့လူတစ်ယောက်ကိုတွေ့လိုက်တယ်။လျှံရွှဲအဝတ်စားတွေဟောင်းနှွမ်းနေတယ်၊သပင်တွေရှုပ်ပွားနေတယ်။ဒါပေမဲ့ကျွန်တော်သူမကိုမှတ်မိနေသေးတယ်။သူမလည်းကျွန်တော်ကိုတွေ့လိုက်တယ်။မျက်လုံးချင်းစုံသွားတဲ့အခိုက်အတန့်မှာသူမရဲ့မျက်နှာမှာအရှက်ကြောက်ရွံ့မှုနောင်တတွေအားလုံးပေါ်လာတယ်။သူမကကောက်ရထားတဲ့ပေါင်မုတ်တစ်ပိုင်းကိုကင်ပြီးပြေးထွက်သွားတယ်။ဖက်နဲ့တစ်ဖက်တောင်ချကြံခဲ့တယ်။ကျွန်တော်မလိုက်ခဲ့ဘူး။ဖေဖေအဲ့ဒီအန်တီဘာဖြစ်နေတာလဲ။သူဒေဝါလီခံသွားတယ်သမီးရေသူမရဲ့ခင်ပွန်းကကလေးယူပြီးထွက်သွားတယ်ကြံတဲ့ပတ်စံလေးကိုလည်းယူသွားတယ်အကျွေးတွေပြိနေတယ်အကျွေးမဆက်နိုင်တဲ့လူစရင်နဲ့ဝင်သွားလို့မျက်နှုံးမြင်ရထားတောင်စီးလို့မရတော့ဘူးကိုအဆုံးစီရင်ဖို့တောင်စူးစမ်းခဲ့ဘူးလေလို့ကြားရတယ်ဒါပေမဲ့မသေးခဲ့ဘူးအခုတော့မျိုးကြီးရဲ့အရေးထဲမှာပျောက်ကွယ်နေတဲ့တာမန်လူတစ်ယောက်ဖြစ်သွားပြီးကျွန်တော်သူမပျောက်ကွယ်သွားတဲ့ဘက်ကိုကြည်ရင်စိတ်ထဲကနောက်ဆုံးလိုင်းလေးတောင်ငြိမ့်သက်သွားခဲ့တယ်လူဆိုးတိုင်းကိုကောင်းကင်ကအပြစ်ပေးမယ်လို့မဆိုလိုဘူးအများစုကကိုလိုရက်နဲ့ကိုပျက်စီးသွားကြတာပဲကျင်နာမှုဆိုတာရွေးချယ်မှုတစ်ခုတာဝန်မဟုတ်ဘူးအထူးသဖြင့်ကျေးဇူးမသိတဲ့သူတွေအတွက်ပေါ့တကယ်လို့အဲ့ဒီခေါင်းဝင်ကားမရှိခဲ့ရင်တကယ်လို့အဲ့ဒီရုံးအဆောက်အဦမရှိခဲ့ရင်တကယ်လို့ကြောက်မမလို့မိတ်ဆွေကောင်းတွေမရှိခဲ့ရင်ဒီနေ့တရားအောက်မှာအမိုက်ကောက်နေရတဲ့သူဟာကျွန်တော်ဖြစ်နေနိုင်တယ်ကျွန်တော်သမီးလက်ကိုကင်ပြီးအိမ်ဘက်ကိုဖြည်းဖြည်းချင်းရှောက်သွားခဲ့တယ်လမ်းကျွန်တော်တို့ရဲ့အရေးတွေရှည်လျားစွာဆန့်ထွက်နေတယ်အနက်ရောင်စိန်ခံကားကြီးကလမ်းဘေးမှာတိတ်တဆိတ်ရက်နေတယ်ဒီတစ်ခေါက်တော့ကျွန်တော်တည်သွားပြီးဘဝရဲ့စတီယာရင်ကိုကိုယ်တိုင်ပဲကင်ထားရမယ်ဒါကြောင့်လူတိုင်းကိုအယုံလွယ်ပြီးစေတနာအရမ်းမထားဖို့ပြောရင်လည်းပဲဒီအပိုင်းလေးကလည်းဒီမှာတင်ပဲပြီးဆုံးသွားပါတော့တယ်နောက်ထပ်ဗီဒီယိုတွေလည်းဆက်တင်ပေးသွားမှာဖြစ်လို့ channel လေးကိုလည်း subscribe လေးလုပ်ပေးခဲ့ကြပါအောင်ဖြစ်